ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်တို့လကြားရံတရားထိပ် KNY စခန်းထွက်ခေါ်လာပြီးတော့ဒီဘက်ညီမတို့တပ်မတော်စစ်တောင်းထိ ंछ ုပ်ထားတဲ့နေရာကိုကျွန်တော်ရောက်ရှိတဲ့အခါမှာအပြန်အမှအခုတွေ့ရတဲ့အတိုင်းပါပဲဒါစီနဲ့ကျွန်တော်တို့ပိတ်ဆို့ထားပြီးတော့လိုမိုင်းတွေထောင်ထားပါတယ်ဒီဒါစီကိုကျွန်တော်သွားထိလိုက်တာနဲ့မိုင်းကွဲပြီးကျွန်တော်သေးမှာပါအများကြီးပါပဲထောင်ထားတာနော်ဒီကားလေးတွေ6လုံး9လုံးကျွန်တော်တွေ့ပါတယ်ဟိုဒီမှာတစ်လုံးမှာဟိုဒီအောက်မှာတစ်လုံးမှာဟုတ်ပါတယ်လို့မှာလမ်းပေါ်တွင်ထောင်းထားတာပါဗျာကျိုးကျိုးကျွန်တော်ဂလုတ်တက်မိလိုက်တာနဲ့ကျွန်တော်အီရန်မိုင်းကွဲပြီးတည်နေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဝင်စရာလမ်းမရှိပါဘူးဆော့ဆော့တော့ကင်းတက်တာတွေရှိပြီးတော့ခဏဆောက်ပါလူကြီးလာလိမ့်မယ်ဆိုပြီးတော့ဆောက်ခိုင်းတာအခုဆိုရင်နှစ်နာရီခွဲတိတိကြာသွားပါပြီကျွန်တော်ဒီနားမှာထိုင်ဆောက်နေတာဒီဘူးကျဲတဲ့ဒီမှာပါကျွန်တော်ရည်လဲငတ်ပါတယ်ချမင်းလည်းမစားရသေးပါဘူးအခုမြန်မာစံတော်ကြီးနေကင်းနနာ20မိနစ်ရှိတော့ပါပြီ။ဘယ်သူမှအမီးလို့ပြန်လို့អော်လို့မရတော့ပါဘူး။အကုန်လုံးတက်ပြန်ဆုပ်ပြီးတော့ရှိသေးတိတ်ပြီးတော့ထွက်သွားပါတယ်။အဲကျွန်တော်တို့ပြန်မဝင်နဲ့ဆိုတဲ့သဘောမျိုးလို့ကျွန်တော်တို့နားလည်းမိပါတယ်။ကျွန်တော်တို့မဝင်လို့မရပါဘူး။ခုနလေးမှကျွန်တော်တို့ကားကြီးထားရပါတယ်။ဒီဒါစီကိုဖြတ်ဖို့ဆိုရမှလည်းမိုင်းနေပြီတက်ထားတော့ကျွန်တော်တို့ဟိုအသေးတက်ထားခဲ့တဲ့သဘောလေးဖြစ်ပါတယ်။ဝင်လာရင်ဒီပြီစီဆိုတဲ့ဘောပါပဲ။ကျွန်တော်တို့ဘယ်လိုနားလည်ရမလဲဆိုတော့စဉ်းစားခက်နေပါတယ်။ရောစရောအနေအပြည့်ရှိပါတော့ဟောဟုတ်မှတလုံးပါဗျဟောဟုတ်မှတလုံးပါဗျဟောမှတလုံးပါဗျအားကြီးပါဗျဟောဒီတိုင်းမှတလုံးပါဗျအဲကျွန်တော်တို့ဒီမှာကြာစားနေလို့မသိမှာဘူးဒါဆိုသူတို့ကနေဘူးအောက်ထင်းမှာအကြိုက်ထားလို့ရှိရင်ခြေမီးထွားပြီးကွဲတက်ပါတယ်အဲတော့ကျွန်တော်တို့ပြန်လည်ဆုတ်ခွာသွားပြီးတော့ရေချောင်းလေးကနေဖြတ်တက်ဖို့ကျွန်တော်ကြိုးစားမှဖြစ်ပါတယ်အဲတော့ကျွန်တော်တို့ရဲ့နောက်နိုင်ဘက်တနင်္လာတွင်ဖြစ်မဲ့အလားအလာတွေကတော့မပြောတတ်ပါဘူးပါလိပြလို့ဖြစ်လာမယ်မင်းကျွန်တော်မသိပါဘူးဒီကြတော့ကျွန်တော်ကဆာနာစိကိမဲ့တော့ကိုချင်းစာတရားခေါင်းပါတော့လူခွင်ဆိုတာနားမလဲတော့ပီတီလူလူရဲ့လူလားချက်ဆိုတာကိုတမိုးမထားတော့ချီနေတက်နေရင်ဆိုင်နေရတယ်ဆိုတော့သိကြပါတယ်စစ်ပီးကြောက်ပျက်စီးနေတဲ့အဆောက်အုံတွေမိရှုခံတာတဲ့အဆောက်အုံတွေကြားထဲမှာတိုင်ပိုင်းအစဉ်စဉ်နဲ့ကျွန်တော်တို့ပြန်လန်းကိုပိတ်ဆို့ထားပါတယ်ဥပစာကျွန်တော်တို့ဖွဲ့ဆောင်ဆိုင်နေတာနှစ်နာရီခွဲကျော်သွားပါပြီအဲ့တော့ကျွန်တော်တို့ပြန်လည်ဆုတ်ခွာပြီးတော့ဒီအောက်ကမိုးနဲ့ချောင်းတိုင်းကျွန်တော်တို့ပြန်မှန်းခံပြီးဖြတ်ပါမယ်ကျွန်တော်ရှိရပဲဥဆောင်ပြီးဖြတ်ပါမယ်အဲမိုင်းနင်းမိနေတော့ကျွန်တော်ပြတ်ပါမယ်ဗျာကျွန်တော်ခြေရလိုက်လိုက်ခဲ့ပြီးတော့ကျွန်တော်လည်းပါလာတဲ့30နှစ်ယောက်တော့တိုင်းသားအလုံးကျွန်တော်ပြောထားပါတယ်အဲ့ဒါကျွန်တော်ပြန်လည်ဆုတ်ခွာသွားပါတယ်အခုကစကမီးမီးလို့မရအောင်ဘယ်သူမှလည်းမရှိတော့ပါဘူးတပ်ဖွဲ့အလုံးဆုတ်သွားပြီးကျွန်တော်တို့တိုးလိုက်တီးပီစီဆိုတဲ့သဘောမျိုးနဲ့ထားခဲ့တဲ့အခြေအနေဖြစ်နေပါတယ်ဝမ်းနဲ့စားနေပဲကျွန်တော်တို့ချောင်းယူတိုင်းပြန်လည်ထွက်ခွာပြီးတော့ကျွန်တော်တို့ကားလေးဟိုးမှထားလာပါတယ်ဟိုးမှကားလေးရှိတော့ကျွန်တော်ပြန်တော့ပါမယ်ကျွန်တော်တို့လှမ်းမြင်နေရပါတယ်ကားလေးရှိရအောင်ဒါပေမဲ့ကျွန်တော်သွားလို့မရပါဘူးခလီမားဟောလီလိုချောင်းယူရှိပါတယ်ဘုန်းနဲ့ချောင်းအကျည်ကြီးပါအချောင်းယူကျွန်တော်တို့ကြိုးစားပန်းစားကူဖြတ်မှဖြစ်ပါတယ်ရေရောနှစ်တယ်မတတ်နိုင်ဘူးဒီလိုပဲရေဖြတ်ပစ္စည်းတွေရေဆူကင်မရာရေဆူခံပြီးကျွန်တော်သွားမှာပါဒါဒီစတတိကတ်တွေကိုကျွန်တော်တို့ရေလုံနဲ့ကြွေတွေထုတ်ပြီးတော့ပြန်ပါပါ။ဟုတ်ပြီလား။အောက်မှာမိုင်းကျူပါ။ကျွန်တော်ကြော်ပြီးသွားရပါမယ်။ကျွန်တော်တို့နိုင်ငံအနာဂတ်အတွက်လွတ်လပ်တော်ပြည်ထောင်စုအတွက်ဓာတ်နေညီများရှိတော်နိုင်ငံသားများရဲ့အလုံးခွင့်ရေးအတွက်ဒီကျူတွေဟာနောက်ဆုံးကျူတွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းလိုက်ပါတယ်။ရှင်မကျွန်တော်ပြန်လှုပ်ပြင်မယ်မပြန်နဲ့ကျွန်တော်ရေပေါ်ရပါကျွန်တော်ခွေအားလုံးကျွန်တော်ပြန်လှုပ်ပါတယ်သူတို့မပြန်ပါဘူးကျွန်တော်နဲ့အတူနေခဲ့ပါတယ်နေရာချစ်ချစ်တော့ပူပြင်းနေပါတယ်တောက်ဆရာကြီးလည်းမရှိတော့စားဆရာလည်းမရှိတော့ကျွန်တော်ဒီချောင်းကြီးဘယ်လိုဆက်ဖြတ်ရမလဲခက်ခဲနေကြတယ်ကျွန်တော်ဆက်သွားမှာပါဟောဟိုမှာတော့တိစိ6တွေ့နေတယ်လူသူကင်းမင်းနေတော့အတားစီနဲ့အခြေမြေအသက်ဝင်ပေါက်ကွန်းနိုင်တဲ့မိုင်းများကကျွန်တော်တို့စီချူနေပါတယ်စိတ်မြေပြင်အနေထားယုံနေကိုလက်တွေပကတိမြင်ကွင်းနေနဲ့ရှင်းပြီးလူဘဝရဲ့မမြဲသောသဘောတဘာဝတွေတုံ့တက်မိတယ်လို့လောဘဒေါသမောဟနဲ့အတ္တကြီးမှုတွေရလက်တွေနှောက်ဆက်တွေတွေနှိပ်ပုံတွေကိုလည်းထင်မြင်နေမိပါတယ်။ကုပြူသောတန်ကုပြူသောကံပဲ့တင်တန်ကုထံပြန်လာမယ်ဆိုတာသဘောတဘာဝများခုလိုအမိပေးပိုင်ခွင့်ရှိသူအာဏာရှင်ကြီးများနားမလည်မိလျော်သလားလို့ကျွန်တော်တွေးမိပါတယ်။ယူသားစွာနဲ့တိုင်းသားချင်းကိုညီရန်ပင်စိတ်နဲ့ဇေဝအကူညီသွားပေးတဲ့ကျွန်တော်တို့တွေကိုအပြန်လမ်းမှာအခုလိုလူသမိုင်းနေနဲ့ပိတ်ဆို့ထားစီပြီးလုံးဝပြန်ဝင်ခွင့်မရအောင်ပိတ်ဆို့ထားခြင်းဟာ
ကျွန်တော်နိုင်ငံအနာဂတ်အတွက်ကောင်းမွန်တဲ့သမိုင်းပုံရိပ်တွေကြံ့ရစ်နေနိုင်ပါပါမလားဒီကြတော့ကျွန်တော်တွေဟာတိတ်ဟောင်းရဲ့နမိတ်ဆောင်တွေကမလွတ်လေသည်ဟုဆိုတာပါပဲကျွန်တော်တို့အနာဂတ်တွေကျွန်တော်တို့မျိုးဆက်တွေရဲ့လက်ထက်မှာတော့ဒီခုလိုမျိုးဘေးပြာတွေဝေးကွာပါစေလို့ကျွန်တော်မျှော်လင့်နေမယ်နောက်နိုင်ဝေဒနာကြီးဘလို့ဖြစ်မှမသိတဲ့အနာဂတ်ကိုပြည်သူအတွက်ဆိုတဲ့ခံစားချက်နဲ့ကျွန်တော်ဆက်လန့်လိုက်ပါကုန်မယ်ကဲကျွန်တော်တို့သွားကြစပစ္စည်းတွေကြီးပါအဲ့ဆိုချောင်းနေရတိုင်းတော့မရမ်းမရတော့ဟင်စင်ထားတယ်အများကြီးပဲပိုင်းအဲ့ဒီဒါအဲ့ဒီအသားစီကတော့တိလို့မရအောင်အဲ့မှာအဲ့ဒီမှာ6လုံးတော့တတ်ထားတယ်သွားလှုပ်လိုက်တာနဲ့ကွဲလိမ့်မယ်ဟင်လူလေးတယောက်မရှိကျွန်တော်ခေါ်ပြီးပြီတော့ပြန်ဖို့မယ်ကျွန်တော်ဟိုတိုင်မိုင်းနေတတ်ထားတယ်ချောင်းရိုးတိုင်းကျွန်တော်ဖြတ်ပြီးတော့ချောင်းကမ်းပါတိုင်းမှာကျွန်တော်သွားကြမယ်ချောင်းရှင်နေမှာတော့မိုင်းမရှိတော့ဘူးလားဘယ်တော့ပြန်မလဲထောင်နဲ့ကျွန်တော်ချီရတာမသိဘူးလားသူလောတော့ဟိုကိုတော်စင်သွားတယ်ဟေးသွားလीအဲ့ဒီပြန်သွားမှာလीကျွန်တော်တို့ကကျွန်တော်ပဲရှင်းစမ်းမယ်အခုရှင်းမယ်စပြီးတော့ဘာလို့လမ်းဆောင်မှာတနားရီလောက်ရှောက်ရလိမ့်မယ်ဒီကိုဒါမှမဟုတ်3နာရီလောက်ကျွန်တော်ရောက်မယ်ဒီမှာသူတို့ဖြတ်ပိုင်းဘယ်တော့မှပြန်လာမှာမလို့မှမရှိတော့အကုန်ရုပ်သွားပြီဆိုတော့ကျွန်တော်တို့တင်ပြီးပြီဆိုတော့သဘောနဲ့ထားခဲ့တာအင်းအဲ့တော့ကျွန်တော်ဆက်ထွက်အောင်လို့ပါဗျာခေတ္တကုစနစ်တခုအောက်မှာတော့သူတို့ပုံရိပ်တရားတော့ကြမ်းခဲ့မှာပါပဲဒီပစ္စည်းဘာလို့ယူမသွားကြတာလဲသူတို့တွေကဟုတ်ကဲ့ဒီချာကြည့်တော့ပါလမ်းပြီးလုံးဝမဆင်းပါနဲ့